မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေချင်တာကတော့ aircon နဲ့ပတ်သက်တဲ့အချက်လက်တွေကို G-scan ကိုအသုံးပြုပြီးတော့စစ်ဆေးတဲ့ပုံစံလေးကိုမိတ်ဆွေတို့ကိုမျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့ဒီ aircon system တစ်ခုကိုစစ်ဆေးတဲ့အခါမှာအချက်လက်တွေကဘာတွေပါဝင်လာလဲဆိုတော့ room temperature sensor တွေဒါကားရဲ့အခန်းထဲမှာရှိနေတဲ့ temperature sensor အချက်လက်တွေပြီးရင် ambient temperature sensor ဆိုတာတော့ကားရဲ့အပြင်ဘက်မှာရှိတဲ့အပူချိန်ပေါ့နော်ပြီးရင် solar sensor driver side ပေါ့နော်ဒါကတော့ engine coolant temperature ရဲ့ဒီအချက်လက်တွေကိုပြပေးထားပါတယ် blower motor ရဲ့ speed level ပေါ့နော်ပြီးရင်သူရဲ့ဒီ adjust ambient temperature တွေရှိမယ်နောက်တစ်ခုကကြတော့ servo ပေါ့နော် emit ရဲ့ servo ရဲ့ဒီ step တွေပေါ့နော်ဒါတွေရှိမယ်တခြားသောအချက်လက်တွေကိုလည်းကြည့်လို့ရပါတယ်နောက်တစ်ခုကတော့ air inlet damper ပေါ့နော် damper target pulse ဆိုပြီးတော့7ဆိုပြီးတော့ဖြစ်နေမယ်ဒီနေရာမှာတစ်ချက်ရှင်းပြပေးချင်တာကတော့လက်ရှိကတော့ aircon ကတော့ဒါ auto ဆိုတဲ့ clock ကိုနှိပ်ထားပါတယ်ဒါပေမဲ့ auto AC ဖြစ်တဲ့အခါကျတော့ချက်ချင်းဒီပေါ့နော်ဒီ evaporator လို့ခေါ်တဲ့ အေးကွိုင်တွေကိုဖြတ်ပြီးတော့လေရဒီအသုံးပြုတဲ့သူစီကိုမရောက်သေးပါဘူး။ဘာကြောင့်လဲဆိုတော့ aircon က auto AC တွေမှာ auto ဆိုတဲ့ clock လေးကိုနှိပ်လိုက်တာနဲ့ချက်ချင်းရောက်လာတယ်ဆိုရင်မျက်နှာကိုလေဘူးတွေလာရိုက်မယ်ဒီကားရဲ့အခန်းထဲကိုလေဘူးတွေလာရိုက်မယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ aircon ကိုအသုံးမပြုထားဘူးဆိုလို့ရှိရင်ချက်ချင်းဒီဖွင့်လိုက်တဲ့အချိန်မှာ blower fan ကလေပတ်လာပြီးတော့အထက်ထဲမှာရှိတဲ့လေဘူးတွေကဒီသုံးပြတဲ့သူကိုလာပြီးတော့ရိုက်မယ်ဒါကြောင့်မို့ auto AC ဒီမှာဆိုလို့ရှိရင်သူ့ရဲ့သတ်မှတ်ထားတဲ့ဒီ pressure ပေါ့နော် pressure ကိုမရောက်ခင်မှာပြီးရင် evaporator ရဲ့ fin temperature ဆိုတာကအေးကွိုင်ရဲ့အပူချိန်ပေါ့နော်လောက်ဖြစ်နေတဲ့အချိန်မှာဆိုလို့ရှိရင်သူရဲ့ဒီ blower ကိုလည်းဖြည်းဖြည်းချင်းပဲလဲပါတယ်ဒီမှာဆိုရင် blower motor ရဲ့ speed က level 1အဆင့်ပဲရှိသေးတယ်ပေါ့နော်အဲ့တော့အဆင့်ဖြည်းဖြည်းချင်း blower motor ကလည်းလဲလာမယ်ပေါ့နော်ဒီမှာဆိုလို့ရှိရင် evaporator ရဲ့ဒီအပူချိန်က 15.45 ဆိုပြီးတော့ရှိမယ်ပြီးရင် regular pressure sensor ပေါ့နော်ဒါကတော့တို့ဒီ high pressure line မှာရှိတဲ့ pressure sensor ကပြနေတဲ့ဟာက megapascal နဲ့ပြပါတယ် 0.955 megapascal ဖြစ်တဲ့အတွက်ဘာအနေနဲ့ဆိုရင် 9.55 ဘာပေါ့နော်ပုံမှန်ကတော့သူအလုံးလုံးနေတဲ့အချိန်မှာဒီအပြင်ရဲ့အပူချိန်ပေါ်မူတည်ပြီးတော့ဗောနော်12 13 14ကြမ်းမြင့်15 16အဲ့ဒီပတ်ဝန်းကျင်ဘာလောက်ရှိပါတယ် megapascal နဲ့ပြောမယ်ဆိုလို့ရှိရင်တော့1.2 1.3 1.4 1.5ပေါ့နော်ဒီပတ်ဝန်းကျင်မှာရှိပါတယ်ကျွန်တော်နိုင်ငံရဲ့အပူချိန်နဲ့ဆိုလို့ရှိရင်တော့ဒီပတ်ဝန်းကျင်မှာရှိပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်နောက်တစ်ခုက air inlet move ပေါ့နော် auto ဆိုပြီးတော့ထားတယ် compressor move ကလည်း auto ဆိုပြီးတော့ဖြစ်မယ်နော်ဒါကတော့ auto ဆိုတဲ့ clock ကိုနှိပ်ထားတဲ့အတွက်အားလုံးက auto ဆိုပြီးတော့ဖြစ်နေမယ် compressor ရဲ့လည်းဒီမှာ limp ဆိုပြီးတော့ဖြစ်နေမယ် evaporator control ကလည်း auto ပါပြီးရင် foot ပေါ့နော်ဒီ foot ကလည်း auto move က on ထားပါတယ်အဲ့တော့ဒါကတော့သူ့ရဲ့ blower ပေါ့နော်ဒီ auto blow up ပေါ့နော် auto blow up ဆိုပြီးတော့ဒါ on ထားတဲ့အချက်လက်တွေပဲဖြစ်ပါတယ်ဒါလေးကိုတစ်ချက်ထပ်ပြီးလေ့လာကြည့်ကြရအောင်ကျွန်တော်စာမျက်နှာအနေနဲ့ဆိုလို့ရှိရင်တော့အလုံးပေါင်း3မျက်နှာပါပါတယ်ဒီမှာဒါပထမဆုံးစာမျက်နှာဒါဒုတိယစာမျက်နှာပေါ့နော်နောက်ထပ်တစ်မျက်နှာပါအောင်မယ်ဖြည်းဖြည်းချင်းသူ့ရဲ့ဒီ pressure က lever နင်းလို့ဖြည်းဖြည်းချင်းတက်လာမယ်တက်လာတဲ့အခါမှာ blower speed ကလည်းဖြည်းဖြည်းချင်းတက်လာမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီပေါ့နော်megapascal က 1.0 ဖြစ်သွားပြီဒါဆိုရင်10 bar ပေါ့နော်အဲ့လောက်ဖြစ်နေပါပြီဒီ blower speed ကလည်းဖြည်းဖြည်းချင်းတက်လာပါတယ်ဒါတော့ auto AC တွေရဲ့သဘောတရားအခြေခံလေးတွေပါဒီနေရာမှာနောက်တစ်ချက်ထပ်ပြီးတော့ရှင်းပြချင်တာကတကယ်လို့ပေါ့နော် temperature sensor တွေကပြဿနာတစ်ခုတက်နေပြီးကျိုးပြတ်နေတာဒါမှမဟုတ်လို့ရှိရင် short ဖြစ်နေတာဆိုလို့ရှိရင်တော့ဒီနေရာမှာအနှုတ်40သို့မဟုတ်အပေါင်း140 degree Celsius ဆိုပြီးတော့ပေါ်ပါတယ်ဒီ temperature sensor တွေအားလုံးကတူပါပဲဒီ sensor ရဲ့ဒီမှာ ambient temperature sensor တွေ engine coolant temperature sensor တွေပေါ့နော်ပြီးလို့ရှိရင်ဒီ adjusted ambient temperature တွေပေါ့နော်ဒီဟာတွေအကုန်လုံးကဒီပေါ့နော်တခုခု error တက်တယ်ဆိုတာနဲ့အနှုတ်40သို့မဟုတ်အပေါင်း140အပေါင်းတော့မပါဘူးပေါ့နော်140 degree Celsius ဆိုပြီးပြတယ်ဆိုလို့ရှိရင်တော့ short သို့မဟုတ်ဒါကပေါ့နော် open circuit ဆိုပြီးတော့ဖြစ်နေဆိုတာကိုကျွန်တော်တို့ကအလွယ်တကူသိရှိနိုင်ပါတယ်ကျွန်တော် aircon ကိုဖွင့်ပြီးတော့ထဲထဲမှာရှိနေတဲ့ဟာတွေကအလွတ်လောက်လားမလောက်လားဆိုတဲ့ဟာကိုဒီ scan 2နဲ့အသုံးပြုပြီးတော့ဖတ်ရှုလို့ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒါကြီးကိုပေါ့နော်ဒီ dashboard တွေခွာမယ်အကုန်လုံး light ကြည့်နေတဲ့ထက်ကိုဒီ scan 2ကိုအသုံးပြုပြီးတော့ပဲကျွန်တော်တို့ကဘယ်ပိုင်းတွေရောဘယ်လောက်ရှိနေလဲဆိုတဲ့ဟာကိုအလွယ်တကူကြည့်ရှုနိုင်မှာပဲဖြစ်ပါတယ်
ဒါကတော့ auto AC တွေမှာကပထမဆုံးစပြီးတော့ဖွင့်တဲ့ second 20ပုံဝန်းကျင်လောက်ကတော့ဒါပုံမှန်ပေါ့နော်ပုံမှန်သူ့ရဲ့ pressure ကလည်းဖြည်းဖြည်းချင်းပဲတက်လာမယ်ဒါဖြည်းဖြည်းချင်းတက်လာတဲ့အချိန်မှာ evaporator ရဲ့ frame temperature ကလည်းဖြည်းဖြည်းချင်းကျသွားမယ်ပေါ့နော်ဒါကတော့သူက thermistor ကိုသုံးထားဖြစ်တဲ့အတွက်ဒီအပူ temperature sensor တော်များများက thermistor ကိုသုံးထားတယ်ဒါကြောင့်မို့ evaporator frame thermistor ဆိုပြီးတော့ခေါ်ထားတယ်ပေါ့နော်ဒီမှာ lever နဲ့နင်းလာတယ်ဆိုလို့ရှိရင်သူ့ရဲ့ဒီ high pressure line ကလည်း 1.25 ပေါ့နော်အဲဆို12ဘာကျော်လောက်ဖြစ်သွားပြီအဲ့ဒီမှာ evaporator ရဲ့ frame temperature ကလုံးဝကိုထိုးကျသွားပါတယ်အဲ့တော့အဲ့လိုပုံစံမျိုးပေါ့နော်သူ့ရဲ့ဒီ lever ကိုကျွန်တော်က3000 rpm လောက်နင်းထားတဲ့အချိန်မှာဒီ high pressure ဘက်မှာဆိုလို့ရှိရင်ဒါ73ဘာလောက်ရှိမယ်အဲ့ဒီမှာသူ့ရဲ့ frame temperature ကဘယ်လောက်ရှိပါမလဲဆိုတော့ 1.8 degree celsius လောက်ထိဖြစ်သွားတယ်blower ရဲ့ speed တွေအကုန်ပေါ့နော်ဒါတွေကိုစစ်လို့ရပါတယ်ဒီမှာဆိုရင်ဒီ inlet move တွေဒါတွေကအကုန် auto ထားတယ်ပေါ့နော်ဒီနေရာမှာ1. ဟိုပေါ့နော်ချက်ချင်းပြန်တက်သွားတယ်ဒီနေရာလေးပေါ့နော်ချက်ချင်းပြန်တက်သွားပါတယ်ဘာကြောင့်ပြန်တက်သွားလဲဆိုတဲ့ဟာလေးကိုဒီနေရာမှာတစ်ချက်ကြည့်အောင်ဒီနေရာမှာလောလောဆယ်မှာ 1.45 ပေါ့နော်သူရဲ့ဒီမှာ pressure ပေါ့နော် high pressure line က lever RPM 3000လောက်နင်းထားတဲ့အချိန်မှာ compressor ကတောက်လျှောက်လဲတဲ့အခါမှာဖိအားကတက်လာတယ်ပေါ့နော်အဲ့ဒီဖိအားတက်လာတဲ့အတွက်ပေါ့နော်ဒီအေးကွိုင်တွေကိုဖြတ်တဲ့အခါမှာအရန်ကိုအေးသွားတယ်ပေါ့နော်ဒီ evaporator ကတအားအေးသွားတယ်သတ်မှတ်နှုန်းထက်ပိုပြီးတော့အေးသွားတယ်ဆိုရင် evaporator ကခဲသွားမယ်ခဲသွားတယ်ဆိုရင်ဒါ aircon ရဲ့စနစ်မှာပြဿနာရှိတယ်အဲ့ဒီအချိန်မှာဘာလုပ်လဲဆိုတော့ aircon ECU ကနေပြီးတော့ compressor ကိုဖြတ်လိုက်တယ်အဲ့တော့ကျွန်တော်တို့က lever နင်းတယ်ဒါပေမဲ့လည်း lever နင်းပေမဲ့လည်း compressor ဖြတ်လိုက်တာဖြစ်တဲ့အတွက်ဒီရဲ့ pressure ကနည်းနည်းပြန်ကျသွားမယ်ကျသွားတဲ့အချိန်မှာတပြိုင်နက်တည်းဒီရဲ့ evaporator ရဲ့ frame ရဲ့ temperature ပေါ့နော်အပူချိန်ကလည်းပြန်ပြီးတော့တက်လာမယ်ဒီမှာဆိုရင်နင်းနဲ့ဒီမှာသူ့ရဲ့အာက pressure နည်းနည်းကျသွားတာနဲ့ဒီနေရာမှာဆိုလို့ရှိရင်သူ့ရဲ့အပူချိန်ကလည်းပြန်တက်သွားတယ်အဲ့တော့ဒီအခြေအနေလေးကဒါ aircon compressor အလုံးမလုံးတဲ့အခြေအနေလေးပါဒီလိုပုံစံမျိုးကျွန်တော်တို့ကဘယ်ချိန်မှာဖြတ်လဲဘယ်ချိန်မှာကတ်လဲဆိုတဲ့ဟာကိုဒီ scan tool ကိုအသုံးပြုပြီးတော့အထဲထဲမှာပါဝင်နေတဲ့ data တွေကိုအလွယ်တကူဖတ်ရှုလို့ရမှာပဲဖြစ်ပါတယ်အဲ့တော့အချက်လက်လေးတွေပေါ့နော်ဒီအချက်လေးတွေကို point လေးတွေထားပြီးတော့အပူချိန်ကဘယ်လောက်ရှိရမယ်ပြီးလို့ရှိရင်သူ့ရဲ့ဖိအားကတော့ဘယ်လောက်ပေါ့နော်ဒါဆိုရင်တော့ဖြတ်ကမယ်ပေါ့နော်အဓိကတော့ compressor လဲတာပဲဖြစ်ဖြစ်ဒီ aircon system တစ်ခုကို overhaul လုပ်တာပဲဖြစ်ပေါ့နော်ဒါဒီအချက်လက်တွေကိုကျွန်တော်တို့ကသိထားတယ်ဆိုလို့ရှိရင်ပြုပြင်ရတဲ့အခါမှာပို့ပြီးတော့လွယ်ကူပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကနေပြီးတော့မိတ်ဆွေတို့ကိုအဓိကမျှဝေချင်တာကတော့ဒီ aircon စနစ်တစ်ခုလုံးကိုscan tool ကိုအသုံးပြုပြီးတော့ analyze လုပ်တယ်ပေါ့နော်ဒီစစ်ဆေးတဲ့ဟာလေးကိုပဲရှင်းပြပေးချင်တာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကနေပြီးတော့မိတ်ဆွေတို့အတွက်အသိပညာဗဟုသုတတစ်ခုတိုးသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဖန်တီးရကြိုးနှက်ပါပြီကျေးဇူးတင်ပါတယ်ခင်ဗျာ